그럼 맹계묘 전이고 사비 때문에 앞에 좀 말해. 맹계묘가 맹계묘가 맹계묘 맞아. 옛날 시절로 비도세 주요 아롱 사도마 시. 사도마 그디 비디케아이 미디아리가 땡바이타라가 좀 내화시 와비. 내화시 와비. 맹계묘의 전이가 맹계묘마 비게레 롱게도 코나라카가 맹계묘 내 섰섰의 니아리마 비도세 와리마 맹계묘 보마 와비야. 비도세 때는 딱해래. 비도세 때보면 아롱 120 시에. 120 ဆင်မအားလုံး190ဆင်မအားလုံး190ဆင်ရှိတယ်တတိယ190ဆင်ရှိတယ်လွန်ခဲ့သောခုနှစ်လခန့်ကပြည်သူစစ်တပ်နဲ့ဆင်ခဲ့ပြီးသွားပြီတိုးတော်လည်းပဲယနေ့ထိကျွန်တော်လက်နက်တပ်ဆင်ပေးခြင်းလုံးဝမရှိသေးပါဘူးเนาะဒါမင်းငယ်မျိုးအခြေလေးပါမင်းငယ်မျိုးမှာနိုင်ငံတော်အတွက်အသက်ပေးမဲ့နိုင်ငံသူနိုင်ငံသားတွေရှိတယ်တိုးတော်လည်းပဲကျွန်တော်လက်နက်တပ်ဆင်ပေးနိုင်ခြင်းမရှိပါဘူးဒီနေရာမှာကျွန်တော်
ိုင်းသင်ကန်းစားတွေတေယုံညွန်းအဲ့ဒါပြပကိုကပြီးတွန်းနော်ဆက်နေမှာရှိတယ်ကျောင်းတေယုံညွန်းတဲ့မှာယနေ့ဒီရှိသေးပဲဟုတ်ပါဗောယနေ့ဖြစ်နေတဲ့မင်းကမျိုးအခြေအနေကလည်းကိုယ့်ဒေသကိုချစ်တယ်နိုင်ငံတော်ကိုချစ်တယ်ဆိုတော့ဒါဒီတပ်မတော်ကိုယုံကြည်တယ်ဆိုတော့ယုံကြည်တယ်ပြည်သူစစ်တပ်ဖွဲ့ဝင်တွေအများကြီးရှိတယ်ထောင်နဲ့ချီရှိတယ်ထောင်နဲ့ချီတိုးတော်လည်းပဲလက်ရှိနိုင်ငံတော်ကနေပြီးတော့နိုင်ငံတော်ကနေပြီးတော့ဒီမှာရှိခဲ့ပြည်သူစစ်တပ်ဖွဲ့ဝင်တွေကိုလက်နက်တက်ဆင်ပေးနိုင်တာတတော်ကိုနဲတယ်ဗျလက်ရှိကျွန်တော်တို့ဒီ KI နဲ့ရင်ဆိုင်နေရတဲ့ပြည်သူစစ်တပ်ဖွဲ့ဝင်တွေမှာဆိုရင်ပြောင်းချောတနတ်နဲ့ကျွန်တော်ကာပိုင်ကိုအမိပြုတ်ပြီးတော့တိုက်ခိုက်နေရတာဖြစ်တယ်အဲ့တော့မင်းတို့ဟိုတနေ့ကပြောတော့ PDF ဟိုနှစ်ယောက်မင်းရှုပ်တက်ဖြတ်တဲ့ထဲမှာကျွန်တော်တို့ကအဲ့လိုမျိုးမကန်ဘူးเนาะ Raffle ကျွန်တော်ကအကောင်စားပဲကန်နေဆိုเนาะအခုမင်းပြောတော့ဒလွေးရှိဖြစ်နေပြီကျော်ဆိုဟိုဘက်က Rifle နဲ့ပြစ်တဲ့ချိန်မှာကျွန်တော်တို့ကပြောင်းချောနဲ့ပြစ်လိုက်တလုံးထုနဲ့ပြစ်လိုက်ဆိုတာဒီကာပိုင်နဲ့ပြစ်လိုက်ဆိုတာကျွန်တော်ဘလို့မှအဆင်ပြေနိုင်တာအကြောင်းရှိဗျာလဝိပွဲမှာပဲဖြစ်ဖြစ်ဘယ်ပွဲမှာပဲဖြစ်ကျွန်တော်ဝိတ်တန်းတူရတယ်ဗျာဝိတ်တန်းတူမှာဒီပွဲပေါ်မှာကျွန်တော်တို့ကဒီအကျိတ်နဲ့မျက်နှာချင်းတိုင်းထိုးလို့ရတယ်အဲအဲ့ဝိတ်တန်းမတူတော့ကျွန်တော်နောက်ကိုဆုံးသွားအဲ့စကကျွန်တော်တို့ကရေးနေပါတယ်ပြည်သူစစ်ပြရတယ်ဘာကြောင့်နှိမ်သွားကြောက်ခဲ့ရလဲဆိုတော့အဲ့တော့တောင်းနေအဲ့မှာကျွန်တော်တို့တကယ်တိုင်းပြည်ချစ်တဲ့ပြည်သူတွေအများကြီးပဲလက်နက်တက်ပြီးအပေခံပြီးတိုက်မဲ့သူတွေအများကြီးပဲဘာကြောင့်လဲနိုင်ငံတော်ကလက်နက်ကောင်းကောင်းတက်မပေးဘူးလက်နက်ကောင်းကောင်းမတက်ဆင်ပေးနိုင်ဘူးဗျာအဲ့တော့အခြေခံအကြောင်းကြားတွေဘာတွေရှိလဲတော့ကျွန်တော်မသိဘူးလက်ရှိမြေပြင်မှာဖြစ်နေတာအဲ့ဒီအခြေအနေသိရှိတယ်ဘာကြောင့်ဒီနေရာမှာလက်နက်တက်ဆင်ပေးဖို့ဘလို့တွေအခက်အခဲဖြစ်နေတာကျွန်တော်မသိပါဘူးပြီးခဲ့တဲ့ကာလကလည်းကျွန်တော်လက်နက်အချို့တော့ရောက်တယ်ရောက်တယ်တိုးတော်လည်းပဲလူကိုလုံးလုံးလောက်မတက်ဆင်နဲ့တိုက်ဝဲချင်းတော့မြေဒီလက်နက်ထုတ်ပါပြီးရင်ကျွန်တော်ပြန်လာအဲ့လိုပုံစံနဲ့ပဲကျွန်တော်တို့ဒီရန်သူကိုရင်ဆိုင်နေတဲ့အနေထားရှိရဗျဒါကမင်းကမျိုးရဲ့အခြေအနေမင်းကမျိုးမှာဆိုရင်လက်ရှိကျွန်တော်တို့ပြည်သူစစ်တွေခင်ဗျအများကြီးပဲခင်ဗျတကယ်မင်းကမျိုးကခင်ဗျတကယ်လားခင်ဗျအချိန်မီလာလုံးရင်ခင်ဗျကြားကြအကြောင်းမရှိဘူးပြည်သူစစ်ကြွရကြားကြအကြောင်းမရှိဘူးအဲ့တော့ကြားတော့မှာကြားတော့မှာမပူနဲ့ဘူးနဲ့ကြားတော့မှာလက်နက်တက်မပင်းတော့ကုန်ပါပေါ့ဗျာထွေပါပြီးတော့ထွေပါပြီးတော့ကုန်ပါပေါ့အဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်တို့ဒီနေရာမှာပြောတာကကျွန်တော်တို့ကအမျိုးသားရေးစိတ်နဲ့ကျွန်တော်ပြောတာကအမျိုးသားရေးပါတီနိုင်ငံရေးစိတ်နဲ့ကျွန်တော်ပြောတာမဟုတ်ဘူးဒီတိုင်းပြည်ကိုကျွန်တော်ချစ်တဲ့စိတ်နဲ့ပြောတာမင်းကမျိုးကကျွန်တော်အမျိုးတရားမှမရှိဘူးနော်တရားမှမရှိဘူးမင်းကမျိုးကကျွန်တော်အမျိုးတရားမှမရှိဘူးဒါပေမဲ့မင်းကမျိုးကမြန်မာနိုင်ငံပိုင်တဲ့ထဲမှာရှိတာဗျအဲ့မှာတကယ်ခင်ဗျကျွန်တော်ဒီနေ့ဒီကနေ့မနက်ပိုင်းကကျွန်တော်အဲ့မှာရှိတဲ့ဒီပြည်သူစစ်ပေါ့ဗျပြည်သူစစ်ခေါင်းဆောင်ကျွန်တော်ဖုန်းရတယ်ဖုန်းရတဲ့ကမှာကျွန်တော်တို့ဗျာတိုင်းပြည်တို့ကကျွန်တော်အသေးခံရဲတယ်တိုင်းပြည်တို့ကကျွန်တော်အသေးခံရဲတယ်အသက်ပေးလို့ပြည်သူစစ်ကိုထဲဝင်နေဗျာလန်နက်တရားခင်ဗျပေးတာကတဲ့လန်နက်တွေကျွန်တော်လက်ထဲမှာရှိတာကတလုံးပြောင်းချောတွေကပိုင်းနေဗျာကျွန်တော်ဘလို့တိုက်ရမလဲတဲ့ဘလို့တိုက်ရမလဲဒီကကျွန်တော်မကန်ဘူးဆိုကျွန်တော်မှာလူအင်အားရှိတယ်လန်နက်အင်အားမရှိဘလို့တိုက်ရမလဲတစ်ဖက်ကကျွန်တော် KIA ရဲ့ပံ့ပိုးမှုနဲ့ဟိုဘက်ကကျွန်တော် Rifle တွေနဲ့ဟလာကျွန်တော် 40 တွေပေါ်ပေါ်လောလောကြီးတွေနဲ့ပြစ်ထုတ်တဲ့အချိန်မှာကျွန်တော်တို့ဟလာတချောင်းကြီးပြစ်နေရတယ်ကဲအဲ့တော့ဒီဟာကျွန်တော်သတင်းမှားတယ်ဆိုရင်ကျွန်တော်သတင်းမှားတယ်ဆိုရင်အချက်လက်တွေကျွန်တော်လက်ဆက်လို့ရပါတယ်ကျွန်တော်ဖြည့်ရှင်းပေးပါမယ်ကျွန်တော်သတင်းလုံးဝမမှားပါဘူးကျွန်တော်ဒီနေ့ပြည်သူစစ်ခေါင်းဆောင်တွေကျွန်တော်ဖုန်းနေရပါတယ်ဖုန်းရတယ်အဲ့တော့ဗျာခင်ဗျာမင်းကမျိုးမှလာခင်ဗျာလက်နက်တာတက်ပေးကြည့်ပါလားတကယ်လုံလောက်တဲ့ထိန်းထားနိုင်တဲ့လက်နက်တက်ဆင်မှုတွေလုံးမယ်ဆိုရင်တော့မင်းကမျိုးကြကြအကြောင်းရှိဘူးအဲ့တော့အဲ့လိုမျိုးပဲနဲ့လက်ရှိအနေထားတော့ကျွန်တော်ပြောလက်ရှိအနေထားဒီကနေ့ဖြစ်နေတဲ့ဖေဖော်ဝါရီလ18ရက်နေ့ဒီအနေထားတာဆက်ထားမင်းကမျိုးကလောကခင်ဗျာနောက်ပိုင်းတက်လာတွင်းမှာပဲခင်ဗျာမင်းကမျိုးစုပ်ပြတ်တက်သွားမယ်နေတာဖြစ်တယ်လက်ရှိခင်ဗျာမင်းကမျိုးရဲ့အနီးကို KIP တဲ့တွေကခင်ဗျာတောင်ပေါင်းလောက်နဲ့ဝိုင်းထားတယ်ဝိုင်းပြီးတော့လက်ရှိမင်းကမျိုးကိုကာထားတယ်ပြည်သူစစ်ရွာတွေ့ရောက်ပြီးတော့လိုက်တိုင်နေတာလိုက်တိုင်နေအဲ့ဒီပြည်သူစစ်ရွာတွေမှာကခင်ဗျာပြည်သူစစ်အင်အားနဲလို့ရွာနေရွာဆုပ်လိုက်ရတာမဟုတ်ဘူးဗျာလက်နက်အင်အားမများလို့ဆုပ်ပြီးလဲလူဝင်ရရှိတယ်လက်နက်အင်အားမများလို့ပြည်သူစစ်တွေရွာတွေဆုပ်ပြီးလဲခင်ဗျာတိဆုပ်ပြီးလဲမင်းတို့ကတော့ဟော့နေတာနေရွာတိဆုပ်ပြီးလဲရပြီမင်းကမျိုးကကျွန်တော်တို့ဒီမုံရွာမျိုးနဲ့မုံရွာမျိုးနဲ့အကုံတမှုပြုတဲ့နေမျိုးဖြစ်တယ်ပြီးရင်ကျွန်တော်တို့တကက်မဟာပြူကကြားတယ်ကြားမဟာပြူကကြားတယ်အဲ့တော့
มองว่าเนี่ยส่วนจุดนี้ช่วงนี้มีก็ต้องอยู่อะไรสิที่ช่วงนี้มีที่จอมาเลยเว้ยเกี่ยงบีเดียร์ที่พี่เราทำยังแข่งอะไรเพียงจุดนี้กงจีสับแบบมองว่าเราเนี่ยก็ทำอะไรตัวเล็กเนี่ยเพียงจุดนี้ชาติเราแลนด์ดาวเสาร์ก็จุดนี้ไปสู่แข่งอะไรแต่ไม่ก็มีอะไรเช่นนี้แต่ละจุดนี้นายเงินน้อยชกชะอะไรแบบจุดนี้พี่เนี่ยนายเงินน้อยชกชะอะไรแบบพี่เนี่ยแบบที่หลังคือกูที่ตัวเรื่องลุลละละตัวกูไม่อยากพูดอะไรก็แต่ละนายเงินน้อยชกชะอ
ပြ။ Every Migo, ah, deep in the talk with me, I was right. That's a ring and a chojana, so show now. Okay. Come on, so show you to come out to the moga, be like me, come out to Ajay and Machinoyan, to Chinese or that. I'm doing a so show, Yale, come out as when come out, Moyan, long ago, the land, and Moyo, Taji, Kazi, and Taji, come out, Papi Domino, so Pieta Domino, so Pieta Dome. My so shows you, and my so shows you, your book, come out to Ajay, come out to Ajay, the other one, come out, Lana Piso, Tabby, like me, say all on them, Kogana, go to Ajay. ดิมงยวเนี่ยอะลองก็ตะบะลาจองตั้วจิไล่กระจอรองเป็ดตัวจอรองเป็ดตัวเอ้าจอนี่ล่ะจอซูก็แล้วสิเม็งเงี้ยวมากระเป๋าลูยอ่ะกระเป๋าอะหญ้าชื่อดิอะหญ้าชื่อดิดูเนี่ยเดเนี่ยโหชื่อดิเออแล้วสิเม็งเงี้ยวเนี่ยเดต้าตะจองมาแจ่นเนี่ยตัวดิกระเป๋าต้ายเนี่ยชื่อเนี่ยตัวดิอะหญ้าชื่อดิอะอ้อนอ้อเสียก้าวน่ะเม็งเงี้ยวมากระเป๋าหญ้ามะกูเนี่ยหญ้าญูเนี่ยมาแล้วลูอะลองไม่ชื่อกูกระเป๋าเม็งเงี้
Dini kita kan jenaroh di pilih ada apa ni ajar le tempat yang ni di kulai ajar mah siye wajah kan tanggung lo pilih dia wajah kan tanggung ni di junggung yang aku di dalam luar dini lejar ni pilih dia lejar ni taiwan pilih dia wajah kalau alu cini di siye kalau taiwan pilih dia wajah jenaroh di taiwan pasang sini ni agaknya di pilih tu sih juga aku pasang taiwan sini ni kami ada thamisa jenaroh thamisa lah pilih dia sura kau ni thamisa lah kaya sura kau ni thamisa lah aku orang thamisa lah begini lah. AR nere ni awak main sahaja. Air ini pintu tu jiwa ni mana AR down jila. AR down je berapa macam gaya. AR ni lo main tak ya? Kena sini lepas. Lepas di tayar ni dah bawa bawa kaki kami. Amau sahaja, apa yang tayar ni? Pih air ini jangan dulu ni kulan ni lo deh. AR super deh. Tha tayar ni, laut ni asal tu ada. Dah. Tapi tu lo ni dia dah. Jangan dulu ni kulan ni. Tapi orang cenderu. Mungkin juga di sini ada tuan, mungkin juga jam. Jam. Mungkin mahu di sini tuan jam lah, tapi sebab ni lah sekolah ni di sini lah tuan, ye semua mungkin mahu jam. Kalau mungkin mahu macam jam untuk soyan, apa macam dia biasa sih, tapi awak ni kalau jenaruh di lana, ala jenaruh tinggal di lana, apa dia? Tahu tu, di ni apa jenaruh mesin lupa, tapi bulu ni. Kaya ini, apa ni? Jadi ni deh, di situ itu ada kan, rifle ni tadi ni deh cuma, tadi tu ada beli sura di biasa sih deh, kena kawan ni pilih ni lah, kena semua pilih apa? Kalau semua pilih apa? Kau agam ni cibor bawa tu, kau ni tamp cibor lagi. Cibor bawa ni cibor leh, lalu ni, paham ke aku? Paham apa ke aku? Kau ni cibor kau ni apa leh? Mah lima lalu juga leh. Tiap aku kau ni cibor lima lalu tu yang apa leh? Bawa kau ni jatuh leh, kau ni lima, mau dong bawa. Kalau kau bayi ni apa kau ni? Belum masih mampu juga. Kau bayi ni tadah dua jila ye. Kau bayi ni tadah. Kau ni kau ni cara mana? Lagi kau ni apa? Dah jono amelai dah ambora. Jono kau bayi ni kau ni jangan dulu pegang, jono dah tol ni mah jono ada. Takkan opian ni ada hamu juga. Kau bagai lagi jangan ni bila, kau lagi jangan ni bila. Aduh opian ni ada. Kalau kawan ini sura kau macam jenuh kawan mah kawan itu nara kau macam amelai dia ni mah kawan itu nara. Kawan mah itu nara. Lalu cuma kawan yang kau ni, hodai kawan yang kau ni jenuh lila tu kawan kau ni. Tuh tu lepas lagi ni dah kawan yang lama pihro. Bajang le. Lagi ni kena kawan mah di kawan itu nara amelai dia ni mah terus mian itu nara. Terus di tayar ni mah ramah itu nara. Itu nara. Di ni mah jenuh dah mungkin mahu cerita si, time mahu cerita si ni jenuh pihro apa barai. Pipen bila awak ni dia jisu api dia mesu alam jitu dia. Dia agaklah, no, boleh mah dia. Mungkin dia cang tu pion ni lawan ni video kan, siapa ni? So, di ni dia mah, ekini mah, tu sulon ni lah. Jadi ni pion tu yang awak, no. So, mana pihon mana mah pion itu je awak, no. Alangku, ah, kunai bah.